အားလုံးပဲမင်္ဂလာပါဒီညတော့ကျွန်တော်တို့ဟိုပြားကြီးခေါ်ဘုသူ့အောင်တက်ဖို့မယ်လိုက်ခဲ့ပါအောင်ပြန်တော့လိုက်ခဲ့ပါအောင်โอเคစကင်နဲ့တော့မယ်โอเคကျွန်တော်စံကယ်လမ်းတော့ဒီတိပဲရောက်ပါတယ်ဒါပြီးရင်ကျွန်တော်တို့ဘုသူတက်ဖို့ကျွန်တော်တော်လမ်းကိုသွားမှာဖြစ်ပါတယ်ဒီလမ်းဒီတော်ဖက်လမ်းချီချင်းနဲ့သွားမှာဖြစ်ပါတယ်ချီချင်းလမ်းချောက်ကြမယ်လာလာโอเคအခုတော့ဘုသူစားတက်ဖို့တော့ခင်ဗျာဟာတော်တယ်မော်တယ်မော်တယ်အာထွက်တယ်ဒါထွက်တယ်မြန်မာမော်တယ်မော်တယ်တော်တယ်ဟာအေးဒီမှာတော့လမ်းရှင်းမယ်ဘသူအုံလိုက်ရောက်နေပြီလမ်းရှင်းမယ်ဒီမဲ့တို့ရဲ့ဆရာဒါဘောဒါဘောတို့ရဲ့ဘသူဖွတ်ဆရာဘောနော်တော့ကိုဆရာတော့ဘောဟုတ်ဆိုနေဘသူဖွင့်ဘာလို့တော့ဆိုတော့ဟိုဒီအဝတ်စလူမဲတခုပြီးတော့ engine wire စုပ်ဘောနော်အဲလူမဲတာကိုယူပြီးတော့ engine wire စုပ်နဲ့လို့မလေးဒီမျိုးပြန်ပြီးတော့ပြန်လောင်းထည့်ရပါဘုံနော်ဝစားနဲ့အီဂျွန်ရောထားတဲ့အကိုဒုတ်ပေါ်မှာတေချာချီမဘုံနော်ချီပြီးတော့မိချို့မယ်ချို့ပြီးတော့ဘလူဖွင့်မယ်အဲလဲကြောက်အောင်ဖွင့်မယ်အဲစောက်ကြည့်ပါနော်အေးဒါပြီးရင်ဓာတ်စီနည်းနည်းပြန်လောင်းထည့်မယ်နော်ဒီမိချို့ရင်ပို့ပြီးတော့လောင်းအောင်ဓာတ်စီနည်းနည်းပြန်လောင်းထည့်မှာခင်ဗျာပါခင်ဗျာကဲမိစားချို့ပြီဟုတ်ပြီမိချိုးမိချိုးပြီးတော့ဘူအောင်ချိုးတော့မယ်ခင်ဗျာဘူအောင်စားချိုးပါခင်ဗျာဘူအောင်ချိုးပါပြီအိုးမဘူအောင်ချိုးပြီခင်ဗျာအိုးကမချိုးပြီချိုးပြီချိုးပြီအိုးမအိုးအိုးမဲမဲလေးတွေ့လားအာစားချိုးပါခင်ဗျာချိုးပါချိုးပါပြီကဲဘူအောင်တော့ချိုးပြီးပါခင်ဗျာချိုးပြီးပြီဆိုတော့ပြင်ခုတ်လဲတော့မယ်ဖြစ်ပါတယ်ခင်ဗျာကဲလဲလာပြီခင်ဗျာလဲပြီလဲပြီအင်းတယ်တော့ဟုတ်ပြီဟုတ်ပြီအော်ဒီမှာဒီမှာအော်ဒါဘဒူလို့ခေါ်ပါတယ်ဘဒူဘဒူအော်တို့ဒီမှာဒီမှာဘဒူကိုမမကျော်မီချိုးလိုက်ပါခင်ဗျာနီးချိုးလိုက်ပြီချိုးရပါခင်ဗျာဟိုဟိုပေါ်ဗျာအော်လောလောလောအများကြီးဒီမှာအများကြီးရတယ်တပြဲမလို့ဗျာဒီအများကြီးနော်အော်ဟိုဟိုဘဒူဘဒူဒူကောင်းလေးဒီမှာတဲ့လည်းကံပြုံးနေမှာဟိုဒါတော့တီးကုန်ပြီအေးရရရအော်ဒီမှာသိုးတူမင်းကြီးဒီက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 ပြေးနေတော့ဒီကပြေးတော့ကိုင်တော့အပိအပိလွယ်ဘူးနော်ကိုင်တော့မလွယ်ဘူးတော့ဒီကပြေးနေတယ်ဒီမှာဒီမှာသူကလေးပါကလေးကောက်အပိအပိကိုင်သွားတယ်ခင်ဗျာကိုင်ပြီလားကိုင်ပြီလားအော်လောအော်သူ့ကောင်ကိုင်တော့ယူရတယ်သူ့ကောင်ကိုင်တော့ယူရတယ်အေးအဲ့ကြောင့်ဒီချက်ကိုင်လို့ဒီချက်ကိုင်မရတာလေကိုင်ရောလည်းမျိုးအိုးဒီနားမှာဒီချက်ကိုင်ဒီချက်ကိုင်ဟာဒီကအများကြီးဒီနေ့ဒီညတော့နော်ကျောဘဒူတက်ဖွတ်တော့အများကြီးရပါတယ်ဒီမှာနော်ဟုတ်ကဲ့လာလေပါလာစားပါနော်ဟုတ်ပါလေကျွန်တော်လည်းအများကြီးကောက်ထားရပါတယ်ဟုတ်ပါပြီလာစားပါလာလေပါနော်အားလုံးလည်းကျေးဇူးတင်ပါတယ် good night good night